နောက်တင်냈다မှဟန်စ္စည်းရတဲ့ကြောင်မဲမျိုးနဲ့ဟူးကွက်ရော်ထဲကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ညနေ၄နာရီခွဲဝန်းကျင်မှာဝေဟင်းလီကျောင်းကနေပေါင်900ပုံချဲချခဲ့တယ်လို့သိရပါတယ်တိုက်ပွဲဖြစ်ပွားတာမှရှိတဲ့ဟူးကွက်ရော်မှာစစ်ကောင်စီတပ်ကလေကျောင်းကနေပုံချဲတိုက်ခိုက်ခဲ့တဲ့ပြင်ကြောင်မဲခါမရ900တိနေ900နစ်တက်ခန့်ကနေလေလျက်နေကြီးတွေပြစ်ခတ်ခဲ့တယ်လို့ရောက်ကံတွေကပြောပါတယ်စစ်ကောင်စီတပ်ရဲ့ပုံချဲဖြစ်စဉ်တွေမှာဟူးကွက်ရော်ခန့်အသက်65နှစ်အရွယ်ဦးကျော်ဝင်းကတော့ ပိုချင်းပိတေဆုံးသွားပြီးတော့18နှစ်16နှစ်55နှစ်နဲ့58နှစ်အ üy ရွာခန်းလေးဦးကတော့တိခိုက်တန်ရရရှိခဲ့ပါရဲဒါအပြင်ဟူွက်ွက်ရွာရဲ့တာတနတုခ်เจ้าနဲ့ရာဇရဲ့အပြင်ဟူွက်ွက်ရွာခန်းတွေရဲ့နေအိမ်20ချုံလေးပျက်စီးခဲ့ရပါရဲလက်ရှိမှာအင်ချီ90ချုံလူဦးရေ100ချုံရှိတဲ့ဟူွက်ွက်ရွာခန်းတွေဟာစစ်ကောင်းစီတရဲ့၄ချုံတိုက်ခိုက်မှုနဲ့လက်နက်ကြီးရန်တမ်းပစ်ခတ်တဲ့ဗေးအနယ်ကနေလူမြောက်စီဖို့ထပ်ပြေးသိမ်းဆောင်နေရတယ်လို့ဆိုပါရဲ အံပိနေတူအစ်ကောင်စီတရရဲ့လေကြောင်းတိုက်ခိုက်မှုနဲ့လျက်နက်ကြီးရန်တမ်းပစ်ခတ်မှုတွေကြောင်းကလေးတင်ငယ်တွေပါဝင်းရက်သားပီတူ150နီပါတေဆုံးခရက်ပြီး230ဝင်းကျင်တန်ရန်ရရှိခဲ့ပါရယ်ကျွန်တော်မန့်အင်ဘုတ်ပါမိဘပီတူအလုံးကိုစိတ်နေပြချမ်းမှရှင် lambda ဘေးရန်အလုံးကနေအမြင်ဆုံးกินဝေးကြပါစေခဗျာ